ကိုတူလီအုပ်ချုပ်နယ်မြေတွင်မှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNU KNMU တာအစီယုံထိန်ချုပ်နယ်မြေတပ်မဟာ9ခုမှာစစ်ကောင်စီတပ်က ဆေဘေးရှောင်ဦးရေပုံမိုးတိုးလာခဲ့ကအရေးပေါ်အကူအညီများလိုအပ်လျက်ရှိတယ်လို့လည်းသိရပါဗျ။ကရင်ပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းနယ်ပဲခူးတိုင်းကနယ်မြေတချို့ကိုထိန်းချုပ်ထားတဲ့ကရင်မျိုးသားအစည်းအရုံး စစ်ကောင်စီတပ်ကစစ်ရေးအရာပြတ်မှတ်ထားဖိအားပေးနေတာကြောင့်တိုက်ပွဲတွေဖြစ်ပွားနေတာလို့ KNU ပြောခွင့်ရသူပရိုဆော့ကလဲစီကပြောပါတယ်။တိုက်ပွဲတွေကြောင့်ကော့ဂရိတ်မြို့နယ်တစ်ခုထဲမှာတောတောင်တွေထဲမှာထွက်ပြေးတန်းရှောင်နေရတဲ့စစ်ဘေးဒုက္ခသည်များရှိနေပြီးမိုးရင်းကာလဖြစ်တဲ့အတွက်စစ်ဘေးဒုက္ခသည်တွေဟာအမိုးကာနဲ့ဆေးဝါးတွေအရေးတကြီးလိုအပ်နေတယ်လို့ဒုက္ခသည်ရဲ့ကူညီနေ
Yare, Sibi Tokate, Chautain Niba Shinibi, Eriteka, Nathain Chautan Jogo, Kian Yuga, Kuni Taupan Pitara Pitelu Suare, Kian Pine Drema, Taipwe Pipuam Miala Raja, Chikang Siga, Lam Chatan Tala Quin Pitane, Tadam Mikwe Kayara Rizal, Lama Sato Ye Kake Nirelu, Sibi Tokate Ye Kuni Niduriga, Jota Tajabare, Nimanayama, Nia Sunka Tapitin Shantu Yetra. တက်တက်မှရှစ်တန်းကျော်ရှိနေပြီဖြစ်ကြောင်းကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့အစီရင်ခံစာထုတ်ပြန်ချက်အရသိရပါဗျာ။